Wow. Alumni Minglava, Lame February, Linga Chow, Koma Pulome, Prophetic Conference, Alumni Selo Shani Melo Yoji. The conference ma American Nanganga, Sia German Nessin, Siama Miranda Nessin, Yama Nanganga, Sia Zolin, Siama Renune, Malaysia Nanganga, Siama Sara Idogani Bido, Nogabado Wingache, Anayoga Ninchene, Prophet Fusion Yane, sit down Bido Machiba. Wing up Imesia Siama Rene. Alungu, Mr. Bijima. John Dilame Prophetic Conference. American Nangangan is here, Jeremy Nelson. Siama Miranda Nelson Ole, Ditanama Naya Bido, Wingha Bido, Sutong Bibo to Chenoru, Jupi Kotara Chibai. Sia Jeremy Nelson, Siama Miranda Nelsonga, Piatkin, Prophet to Jesus, and Nayoga, Ninjas to Jesus. And always Piatkin, big thing at Tongu Nile, Siana Siama Chibai. Protea Hobwe Rima, and Nayoga Dedi, Yaswa Jama Jat. Jeremy Nelson, so to the pit, to Piatkinga, you chore to the Charoutema, and you chow, you chore, and let the you chore, Charouti, let the you chulu, a sato steed jolly chet had a steedy billion, so down be the Nabaima, the steedy ha, see can it see you never, just like that, Tama. That man is then I be the Nama, the steedy machine of in it, a yoke in it, then down to it, Piatkin it, the Bawano, a thick hands in it, creative miracle in it, a don't you need it, Sianes Yamapiba. ကျွန်တော်ပြီးခဲ့တဲ့2014ခုနှစ်ဆက်ကိုတုန်းကမြန်မာနိုင်ငံမှာဆရာဂျယ်မီနီဆင်နဲ့ဆရာမမီရနာနေဆင်လာတဲ့အခါမှာအမျိုးသမီးတယောက်ဟာသူ့ရဲ့ခန္ဓာကိုယ်ထဲမှာရိုးချိုးသွားလို့စတီးအစားထိုးထားတာဆူတောင်းပြီးနောက်နေမှာပြန်ပြီးဆက်လိုက်တဲ့အခါမှာဒီစတီးကြောင့်မရှိတော့ဘဲနဲ့ရိုးပြန်ဖြစ်သွားခဲ့။ဒါရင်သာမကဘူးဆရာဂျယ်မီနီဆင်ဆိုရင်ဖျားသခင်အတူကိုပရော့ဖက်ဆူဂျေဆုနဲ့
ဒီကလေးလေးဟာနောက်ကဘတော်ဝင်ငှနေရင်းနဲ့လူတယောက်ကိုအတိအကျဘာယောဂါလဲဘာပြဿနာဖြစ်နေလဲဘယ်နေရာမှာလဲအစအတိအကျခေါ်ထုတ်ပြီးတော့လူတယောက်ကိုခေါ်ထုတ်လိုက်ပါအဲ့လူကတော့ကလေးလေးတယောက်ဒီကလေးလေးဟာခေါင်းမှာအုံနောက်မှာပြဿနာရှိပြီးတော့ယောဂါပိုးဝင်ပြီးတော့ပျက်စီးနေအဲ့ကလေးလေးကိုသူလက်တင်လိုက်တယ်အုံနောက်ကိုအဲ့နေရာမှာဘာဖြစ်လာလဲဆိုရွှေပုံလေးတွေပေါ်လာပြီးတော့ဒီကလေးလ
ပြာသခင်ရဲ့အနာရောဂါငြိမ်းချင်းနဲ့ကြီးမားစွာတုံးနေတဲ့ဆရာလူဖြစ်တဲ့ဒါရင်သာမကပါဘူးဆရာနဲ့ဆရာမမီရန်ဒါနန်ဆန်တို့ရဲ့တရားဟောပွဲတော်တော်များများမှာဖျားသခင်ကသူတို့ကိုပရောဖက်ဆာဂျေဆုဝေါ်ရွန်နော်လေ့ဂျ်တွေသူတို့ကိုယ်တိုင်ပြုယုံနေမှာဟုတ်ပဲနဲ့လူတွေကိုဘယ်လိုပြုမလဲပါပြန်ပြီးတော့လေ့ကျင့်သင်ကြားပေးတဲ့နေရာမှာဖျားခင်အကျဉ်းအသုံးပြုတဲ့ဆရာဆရာမတွေဖြစ
ခေါ်ထုတ်တယ်လေဒီပရော့ဖက်ပြုခြင်းဆိုင်ရာအကြောင်းလေးကိုလည်းအများကြီးရှင်းပြတဲ့အပြင်လူတွေအားလုံးဒီစုကျေးဇူးထဲမှာပြန်လဲအသုံးပြုချက်ဖို့အတွက်ဆရာနဲ့ဆရာမကဗိတ်သိက်ကောင်းကြီးပေးပြီးတော့လဲသူတောင်းသွားပေးမှာဖြစ်ပါတယ်။ဒါကြောင့်မကဘူးကျွန်တော်တို့မြန်မာနိုင်ငံကနေလည်းဆရာကြီးဇော်လင်းအောင်နဲ့ဆရာမရန်လူနဲ့လာရောက်ပါဝင်မှာဖြစ်ပါတယ်။ဆရာနဲ့ဆရာမကတော့အမေရိကန်မိတ်
ဒီကနေ့တကယ်တမန်တော်တယောက်ကဲ့သို့နေရာအသီးသီးမှာနေပယ်အသီးသီးမှာအသင်းတော်တည်ထောင်လာပြီးတော့ဆရာသခင်ရဲ့ဗိသိက်နဲ့အမှုတော်ဆောင်နေတဲ့ဆရာဒူးလည်းဖြစ်ပါတယ်ပြီးတဲ့အခါမှာကျွန်တော်တို့မလေးရှားနိုင်ငံမှာဆရာမဆာရာကျွန်တော်တို့အားလုံးပဲသိကြတဲ့ဒီ UMC ညမမင်းရွှေရဲ့တင်းအောင်ဆရာမဖြစ်ပါတယ်။ဆရာမကိုဖျားသခင်ဟာမင်းနှုတ်ကပတ်တော်ဝင်ငါတဲ့နေရာမှာအနာရောဂါငြင်းခြင်းနဲ့ပရောဖက်ဆူဂျေဇုနဲ့ဆရာမတွေလာမှာဖြစ်တဲ့အတွက်ဒီရန်ညီကိုမတော်မတွေအားလုံးကိုလက်မလွတ်စေခြင်းဘူး။တကယ်ဝိညာဉ်ဆူဂျေဇုနဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့ဗိသိက်ခြင်းရောဂါရှိတဲ့တွေနဲ့အနာရောဂါငြင်းခြင်းနမိတ်လက္ခဏာတို့အဲ့တဲ့တွေနဲ့နမိ